ပရိသတ်များအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေ CD Channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်အေယာမတ်တည်င်းထူတည်င်းကောင်းတပုတ်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်တင်ဆက်သူကျွန်တော်တေဟာပါအယက်သားအစိုးရရဲ့အတမတ်ကြီးဦးကျော်မိုးထွန်းကုလအစည်းအဝေးမှာကဘာတိမင်ကွန်ပြောပြီးဆိုတဲ့အကောင်းဆုံးနဲ့တင်ဆက်ပေးသွားမှာပါမြန်မာနိုင်ငံအတိုက်ပင်ကပုတ်ကူတောင်ဆန်းစုကြည်နဲ့သမရဦးမင်းတို့ဦးဆောင်တဲ့အယက်သားအစိုးရအကူစလဲဖြစ်တဲ့ကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တမကြီးဦးကျော်မိုးထွန်းဟာယမနေ့ကကျင်းပခဲ့တဲ့89ကြိမ်မြောက်ကုလသမဂ္ဂအထူးထွေးညီလာခံရဲ့တတိယကော်မတီအစည်းအဝေးမှာလူမှုဖွံ့ဖြိုးတိုးတက်မှုနဲ့ဆက်လင်းပြီးတော့အထူးထွေးဆွေးနွေးမှုအစီအစဉ်မှာမင်ကွန်ပြောကြားခွင့်ရခဲ့ပါတယ်ရွေးကောက်တင်မြောက်ခံရတဲ့အယက်သားဆိုးရရဲ့ဦးဆောင်မှုအောက်မှာတိုးတက်နေတာကိုစစ်တပ်ကတရားမဝင်အာဏာသိမ်းပြီးဖျက်ဆီးလိုက်တယ်လို့အမေဆိုးရဲ့တမကြီးဦးကျော်မိုးထွန်းကကဘာတိအောင်ကဘာခေါင်းဆောင်တွေနိုင်ငံတကာခေါင်းဆောင်တွေနဲ့ကဘာသူကဘာသားကြားအောင်ထုတ်ဖော်ပြောဆိုသွားခဲ့ပါတယ်။အတိအကအဖြစ်ဦးကျော်မိုးထွန်းကဘာတွေပြောသွားသလဲဆိုလို့ရှိရင်စကိုင်းတိုင်းဒီဘဲရင်မြို့နယ်လက်ရကုံကြီးရွာမှာစာတင်ကျောင်းကလေးတွေကိုစစ်တပ်ကလေကျောင်းနဲ့တိုက်ခိုက်ပစ်သတ်မှုကိုကုလသမဂ္ဂနဲ့နိုင်ငံတကာကချက်ချင်းအရေးယူဖို့ကုလသမဂ္ဂတမကြီးဦးကျော်မိုးထွန်းကကုလအစည်းအဝေးမှာမင်ကွန်ပြောတောင်းဆိုလိုက်ပါတယ်။အမေရိကန်ပြည်ထောင်စုနယူးယောက်မှာစက်တင်ဘာလ30ရက်နေ့ကကျင်းပပြုလုပ်ခဲ့တဲ့89ကြိမ်မြောက်ကုလသမဂ္ဂထွေထွေညီလာခံရဲ့တတိယကော်မတီအစည်းအဝေးမှာလူမှုဖွံ့ဖြိုးတိုးတက်မှုနဲ့ဆက်လင်းပြီးတော့အထွေထွေဆွေးနွေးရဲ့အစီအစဉ်မှာတာမကြီးဦးကျော်မိုးထွန်းကအခုလိုမင်ကွန်ပြောဆိုခြင်းဖြစ်ပါတယ်စက်တင်ဘာလ16ရက်နေ့နေ့လယ်ပိုင်းစကိုင်းတိုင်းဒေသကြီးဒီဘဲရင်မြို့နယ်လက်ရကုံကျေးရွာမှာရှိတဲ့စာသင်ကျောင်းတစ်ကျောင်းကိုစစ်တပ်ကလေကျောင်းတိုက်ခိုက်ခဲ့ရာကလေးငယ်9ဦးအပါအဝင်ပြည်သူစုစုပေါင်း73ဦးတည်ဆုံခဲ့ကြောင်းစစ်တပ်ရဲ့တပ်ဖြတ်ခြင်းကိုခံခဲ့ရတဲ့ကလေးငယ်များရဲ့မိဘများအနေဖြင့်မြေမြဝမ်းနဲ့ကြည်ကွဲမိဦးမတွေးဝန်ကြောင်းတန်အမကြီးကမင်ကိုမှာထဲ့သွင်းပြောဆိုသွားပါတယ်အသက်တည်ဆုံခဲ့တဲ့ကလေးငယ်များအနက်အသက်9နှစ်မြတ်သာရှိသေးတဲ့ကလေးငယ်ပင်ပါဝင်ကြောင်းအဆိုပါတိုက်ခိုက်မှုဟာစစ်ရာဇဝတ်မှုဖြစ်ကြောင်းရင်းအတွက်ခြိပနိုင်ခြင်းမရှိတဲ့ကဲ့သို့စင်ကြီးအကြောင်းပြချက်တစုံတရာပေးရွက်လဲမရနိုင်ကြောင်းကဘာကျင်းအနေနဲ့မြန်မာစစ်တပ်ရဲ့အစိုးရဆုံးသောရက်ဆက်ကြမ်းကြုတ်မှုများနဲ့လူသားမဆန်ခြင်းများကိုကြိမ်ဖာများစွာတွေ့မြင်ခဲ့ရပြီဖြစ်ကြောင်းမြန်မာနိုင်ငံတဝဲမှာရှိတဲ့စစ်တပ်ရဲ့တိုက်ခိုက်မှုများလက်နက်ကြီးများရဲ့လေကြောင်းတိုက်ခတ်မှုများမှာပုံမူဆိုးရွားလက်ရှိနေကြောင်းပြည်သူများရင်ဆိုင်နေရတဲ့အခြေအနေများမှာနေ့စဉ်နဲ့အမျှပုံမူဆိုးရွားလက်ရှိနေကြောင်းတမကြီးကထောက်ပြပြောဆိုတော့ပါတယ်နိုင်ငံတကာအတိုင်းအဝန်းအနေနဲ့အကူအညီမှဲ့နေတဲ့မြန်မာပြည်သူများရဲ့အကူအညီတောင်းခံမှုကိုဥပက္ခမပြုတ်တင်တော့အကြောင်းအကူအညီတောင်းနေတဲ့အကူအညီမှဲ့နေသောမြန်မာပြည်သူများရဲ့အတန်ကျယ်လုံ၍ရှင်းလင်းပြတ်သားကြောင်းဒါကြောင့်ကုလသမဂ္ဂအပါအဝင်နိုင်ငံတကာအတိုင်းအဝန်းအားမြန်မာပြည်သူများရဲ့အသက်အိုးအိမ်ကိုကာကွယ်ပေးနိုင်မည့်လှုပ်ဆောင်ချက်များကိုတုံ့ဆိုင်ခြင်းမရှိဘဲဆုံးဖြတ်ချက်ချမှတ်ကာချက်ချင်းအရေးယူဆောင်ရွက်ပေးရန်မြန်မာပြည်သူများကိုစားထက်မှန်တောင်းဆိုလူကြောင်းတမကြီးဦးကျော်မိုးထွန်းကကုလသမဂ္ဂအစည်းအဝေးမှာမင်ကွန်ပြောတောင်းဆိုခဲ့ပါတယ်။ယခုပုံမှာပြထားတဲ့ဓာတ်ပုံကတော့ကုလသမဂ္ဂဆိုင်ရာမြန်မာတမကြီးဦးကျော်မိုးထွန်းစက်တင်ဘာလ30ရက်နေ့89ကြိမ်မြောက်ကုလသမဂ္ဂထွေထွေညီလာခံရဲ့တတိယကော်မတီအစည်းအဝေးမှာလူမှုဖွံ့ဖြိုးတိုးတက်မှုနဲ့ဆက်လင်းပြီးအထွေထွေဆွေးနွေးတဲ့အစီအစဉ်ကိုတက်ရောက်မင်ကွန်ပြောနေစဉ်ပဲဖြစ်ပါတယ်။တရင်ကတော့ဒီမြောက်ပါပဲ။ကဘာတဝင်းမှာရှိတဲ့မိဘပြည်သူများအားလုံးကိုစိတ်နှဖျားချမ်းသာကြပါစေအားလုံးကျေးဇူးတင်ပါတယ်